ဒီဝန်စတာမြန်မာအစိုးပြိုင်ပွဲကိုတလှကြကျင်းပသွားမှာဖြစ်ပြီးပထမဆုအနေနဲ့စက်သိန်း150ပေးအပ်သွားမှာဖြစ်တဲ့အကြောင်းကိုတော့ MCN သတင်းဌာနအောင်ကျော်မိုးကအခုလိုပဲတင်ဆက်ပေးထားပါတယ်ရှင်။ဒီဝန်စတာမြန်မာအစိုးပြိုင်ပွဲကိုလာမယ့်နိုဝင်ဘာလ26ရက်နေ့မှာစတင်ကျင်းပသွားမှာဖြစ်ပြီးပထမဆုဖြစ်ငွေကြေး150ကျင်းမြှင့်သွားမယ်လို့ပြိုင်ပွဲစီစဉ်သူတွေကပြောပါတယ်။ နိုမာလန်ဆက်လေးနေကရန်ကုန်မြို့စန်ထွဲဟော်တယ်မှာပြုလုပ်ခဲ့တဲ့ဒေဝန်စတာမြန်မာအစုပြိုင်ပွဲကျင်းပမယ့်သတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာပါ။ဒီပွဲလေးစီစဉ်ဖြစ်သွားတာကတော့အရင်တုန်းကသမတ်ဘန်ကောက်မှာပွဲ23ရက်နေ့စတေရှိုးကိုမှုရဲအဲရ်တိုင်းမိတ်ဆွေတယောက်ကအခုမြေတောင်လာနေပါတော့ဒီပရိုဂရမ်လေးလက်ခံပြီးဆောင်ရွက်ဖြစ်သွားတာပါရှင့်။ဟုတ်ကဲ့ဒီဒေဝန
တလနီပါလေ့ကျင့်ပေးခဲ့တာဖြစ်ပါတယ်။ဒီပွဲလေးကအခု Skynet မှာပရိသတ်တွေကြည့်ရှုအားပေးတဲ့ခါကြလို့ရှင်လည်းတွေ့ရမှာပါ။စိတ်လှုပ်ရှားစရာလည်းကောင်းမယ်။ဖြောဖြည့်ရေးတွေမကဘဲနဲ့တခြားသောဟိုစိတ်ဝင်စားစရာကောင်းတဲ့အချက်ကလေးတွေသင်ယူစရာလေးတွေလည်းအများကြီးတွေ့မှာပါလို့ဖြူကိုရိုင်းတော်မှဒိုင်တယောက်အနေနဲ့ဒီကလေးတွေနဲ့ပတ်သက်ပြီးတော့ရောဒီပွဲရဲ့ပုံစံပေါ်မူတည်ပြီးတော့ရောလေ့လာစရာသင်ယူစရာတွေအများကြီးရခဲ့ပါတယ်။ပရိသတ်သဘောကျတဲ့ program တစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်ရှင်။ဒီအဆိုပြိုင်ပွဲကိုနိုဝင်ဘာလ26ရက်နေ့ကနေဒီဇင်ဘာ26ရက်နေ့အထိတလားကြာရှင်ပြိုင်တော့မှာဖြစ်ပြီးတီဆိုရှင်ပြိုင်မှုတွေကို Skynet Music ရုပ်တံလိုင်းမှာတပတ်ကို၄ချိန်ထုတ်လင်းပြသတော့မှာဖြစ်ပါတယ်ခင်ဗျာ။